ဆက်လက်ပြီးတော့သတင်းဆောင်မထုတ်လွှင့်ချက်တွေကိုတင်ပြပေးပါမယ်ရှင်။မြန်မာနိုင်ငံကဘိန်းထုတ်လုပ်မှုဟာ၃နှစ်ဆက်တိုက်တက်နေပေမဲ့တိုက်ပွဲတွေဖြစ်ပွားနေတဲ့ရှမ်းပြည်မြောက်ပိုင်းဒေသတွေမှာမူရစ်ဆေးထုတ်လုပ်မှုက14ရာခိုင်နှုန်းတိုးတက်လာတယ်လို့ကုလသမဂ္ဂမူရစ်ဆေးနဲ့ရာဇဝတ်မှုတိုက်ဖျက်ရေးဌာန UNODC ကပြောလိုက်ပါတယ်။မြန်မာနိုင်ငံမြောက်ပိုင်းဒေသဘက်မှာမူရစ်ဆေးဝါးထုတ်လုပ်မှုမြင့်မားနေစေဖြစ်တာကဒေါ်ဆန်းစုကြည်ရဲ့အစိုးရအသစ်အတွက်အကြီးအကျယ်စိန်ခေါ်မှုကြီးဖြစ်လိမ့်မယ်လို့လည်း UNODC ကသတိပေးထားပါတယ်။ဘလောက်အခြေအနေစိုးနေတယ်လဲဆိုတာကို writer သတင်းကိုအခြေခံပြီးကိုငိမ့်ရန်ကတင်ပြပေးမှာပါရှင်။မြန်မာနိုင်ငံမြောက်ပိုင်းကဖားကန့်ဒေသကိုကြောက်စိမ့်ရှာဖို့အတွက်မြန်မာလူငယ်တော်တော်များများလာရောက်ကြပါတယ်။ကြောက်ရှာရတဲ့လုပ်ငန်းတွင်ကကြမ်းတမ်းတဲ့အခြေအနေတွေကိုကြော်ဖြတ်ဖို့အတွက်အများစုကမူးယစ်ဆေးသုံးကြပါတယ်။ဒီဒေတာမှာဗိမ်းပြူနဲ့ဒိုင်ယာစီဖင်ရောထားတဲ့ဟာကဈေးပေါ်ပြီးတော့အလွယ်တကူဝယ်လို့ရနေတာပါလမ်းဘေးကတဲလေးတွေမှာပဲမူးယစ်ဆေးဝါးသုံးဆွဲနေတာကိုမြင်နိုင်ပါတယ်အသက်25နှစ်အရွယ်ကိုဖြိုးညီကလွန်ခဲ့တဲ့5နှစ်လောက်ကတငယ်ချင်းရဲ့မိတ်ဆက်ပေးမှုနဲ့ဆေးစားသုံးပစ်ခဲ့ပြီးအခုချိန်မှာတော့ဖြတ်ချင်ပြီလို့ပြောပါတယ်သူတို့ဆေးစိတ်ထဲမှာတော့ဒါပြက်ချင်တာပေါ့ဒီဟာပြက်ချင်တယ်ဒါပြက်လို့ရှိနေတော့ကျွန်တော်ကြောက်ရှာမလို့စစ်ကူကအဲ့ဒါပဲရှိတယ်2014ခုနှစ်မြန်မာအစိုးရရဲ့စစ်တမ်းတစ်ခုအရမြန်မာနိုင်ငံမှာငွေရစေးသုံးဆွဲသူ 8,300 ရှိတယ်လို့ပြောပေမဲ့ဖားကန့်ဒေတာမှာတော့ဗိမ်းပြူသုံးတဲ့သူဘယ်နှယောက်ရှိတယ်လဲဆိုတာတရားဝင်ကိန်းဂဏန်းတွေရဖို့ခက်ခဲပါတယ်ငွေရစေးဆန့်ကျင်သူတွေကတော့ဖားကန့်မှာကြောက်ရှာဖွေသူထောင်ပေါင်းများစွာရှိပြီးတဝက်လောက်ကဆေးဆွဲနေတယ်လို့ခန့်မှန်းကြပါတယ်မူးယစ်ဆေးတိုက်ဖြတ်ဖို့ကြိုးပမ်းနေတဲ့ကိုနောင်လက်ကမူးယစ်ဆေးပြဿနာကကချင်ပြည်နယ်တခုတည်းတွင်မကဘူးလို့ပြောပါတယ်။ပပျောက်ချင်တယ်အရင်တော့ကျွန်တော်ကချင်တို့ရှမ်းတို့တရုတ်တို့ပဲဖိုးတမဖြစ်တာထင်တယ်။အခုကဗမာလူမျိုးတွေလည်းဒီမှာတိုင်းနာပေါင်းဆောင်လာပြီးတော့ဖိုးတမဖြစ်ပြီးဘဝပြက်ပြီးတည်တဲ့လူအများကြီးရှိတယ်။အဲ့တော့ကျွန်တော်တို့မခံချင်အဲကြောင့်ကျွန်တော်မူးယစ်ဆေးဝါးဒီကျွန်တော်တို့ဖကန်မြို့နယ်ပြည်သူလူထုတာမှာကချင်ပြည်နယ်ပြည်သူလူထုတာမှာမြန်မာနိုင်ငံမှာရှိတဲ့တာကောင်းရေတနာတွေမပြည့်စည်အောင်လို့ကျွန်တော်ဘုံရန်တက်မှတ်ပြီးတော့ကိုတိုင်ပါဝင်ဆက်ကပ်ပြီးတော့ကျွန်တော်တို့လှုပ်ဆောင်ရချင်းဖြစ်တယ်။အာဖဂန်နစ္စတန်နိုင်ငံပြည်ရင်မြန်မာနိုင်ငံဟာကမ္ဘာပေါ်မှာဒုတိယဘိန်းအများဆုံးထုတ်လုပ်တာဖြစ်ပြီးတော့ဖားကန့်ဒေတာကလူဦးရေတိုးလာတာကလည်းမြန်မာပြည်ကဘိန်းထုတ်လုပ်မှုတိုးလာတာနဲ့တိုက်ဆိုင်နေပါတယ်။ဘိန်းပြူဟာကချင်ပြည်နယ်မှာဈေးပေါ်ပြီးတော့လွယ်လွယ်ကူကူရနေတဲ့အတွက်ဒေတာကံမူရစ်ဆေးဝါးတိုက်ဖြတ်ရေးအဖွဲ့တွေအနေနဲ့ပြည်သူတွေကိုမူရစ်ဆေးဝါးအန္တရာယ်ကနေကာကွယ်ဖို့ဆေးဆွဲနေတဲ့သူတွေကိုအလုရှာပေးတာစီထိုးအပ်တွေလိုက်ကောက်ပြီးတော့စနစ်တကျစွန့်ပစ်ပေးတာတွေလုပ်နေပါတယ်။လူငယ်အများအပြားဆေးဆွဲနေတဲ့အတွက်လဲငွေရစေဝါတိုက်ဖြတ်ဖို့ကြိုးပမ်းနေတဲ့သူတွေကစိုးရိမ်နေကြပါတယ်။ပြောနေတာတော့ဒီကချင်ပြည်နယ်အတောအတွင်းမှာငွေစေဝါပပျောက်ကျင်းစင်အောင်လုပ်ရမည်ဆိုဆောင်းပုတ်ရှိတယ်လေ။ဒါပေမဲ့အဲ့ဆောင်းပုတ်အညီပြောလိုက်မယ်ဆိုရှင်တော့ကျွန်တော်ပြန်ပြောချင်တာတော့အခုဗမာတို့အခုကျွန်တော်တို့လူငယ်လေးတွေတအားပြက်စီးနေတယ်။အခုចောင်းသားတွေတချို့တန်းနဲ့တန်းတချို့၄တန်း၅တန်းပေါ့၆တန်းအထက်တွေပေါ့များတော့ဖြင့်မွေးစေဝါဆွဲနေတယ်ဘလို့ဆွဲရလဲဆိုတော့အခုကထိုးတဲ့ဆင့်တောင်ရောက်နေကြတဲ့လူတွေမြအသက်32နှစ်အရွယ်ကိုသားကြီးဟာလွန်ခဲ့တဲ့10နှစ်လောက်ကဖားကန့်ဒေတာကိုကြောက်ရှာဖို့လာရောက်ခဲ့ပြီးဆေးဆွဲနေတဲ့အကြောင်းကိုအခုလိုပြောပြပါဗျ။ဒီမွေးစေဝါမတုံးရကျွန်တော်ဘာမှအလုပ်လည်းလုပ်ရှင်စိတ်မရှိဘူးဗျ။အဲ့လိုဖြစ်နေတာဒီမွေးစေဝါတုံးရအောင်အချိန်ကကုန်သွားပြီဒီမွေးစေဝါတုံးဖို့အတွက်ခြာကြမ်းဖမ်းရတာတော့ပစံအလွယ်ကူမရတော့ကြားဖာတနေကုန်ရောပြီအလုပ်လုပ်ဖို့အချိန်ကိုမရလိုက်ဘူးဖြစ်သွားပြီဗီဇာပုံတက်ဖို့ကြောက်ချဖို့လည်းဘလို့မှအချိန်မပေးနိုင်တော့ဘူးဆေးဆွဲနေသူအများစုကဆေးထိုးအပ်ကိုအတူတူသုံးဆွဲရာကနေ HIV ပိုကူးကုန်ကြတယ်လို့မြန်မာနိုင်ငံအမျိုးသား AIDS တိုက်ဖျက်ရေးအစီအစဉ်ကထုတ်ပြန်ပါတယ်ငွေရစေးအများစုဟာအစိုးရစစ်တပ်ပြည်သူစစ်ဒါမှမဟုတ်ဒေသခံတိုင်းရင်းသားစစ်တပ်ထိန်းချုပ်ထားတဲ့နယ်စပ်ဒေသတွေမှာထုတ်လုပ်တာဖြစ်ပြီးတော့မြန်မာထိုင်းလာအိုသုံးနိုင်ငံနယ်စပ်ဖြစ်တဲ့ရွှေသရီးကန်ဒေတာဟာကမ္ဘာဘိန်းဖြူ25ရာခိုင်နှုန်းကိုထုတ်လုပ်ပေးနေတာဖြစ်ပါတယ်ခင်ဗျာ။